ပြည်မျိုးနယ်ဆွဲကလာကျေးရွာအနီးရွာစကြက်ကွင်းအတွင်းကအာဝတေးခေါ်လောင်ကစားဝိုင်းတွင်ပြုလုပ်ရနေရာမှာဧပြီတရနေ့ည7:00နာရီခွဲအချိန်ခန့်ကပောက်ကွဲမှုတစ်ခုဖြစ်ပွားခဲ့တာကြောင့်လူသုံးသေဆုံးကလူ20ထက်မနည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကိုကြီးကေစေးဆောင်ရွက်ခဲ့သူတွေရဲ့ပြောကြားချက်အရသိရပါတယ်။အဆိုပါပောက်ကွဲမှုမှာလက်ပြဖုံပောက်ကွဲမှုလို့ယူဆရကြောင်းနဲ့ပောက်ကွဲမ
ကိုရီလေပါဝင်ကြောင်းကိုကြီးကေစေးရေးအဖွဲ့တာဝန်ရှိသူတို့ကအတည်ပြုပြောကြားခဲ့ပါတယ်။အဝတိဘောလောင်းသာအဝတိဘောအဝတိဆိုတာသူကပြောဝှွှင်ဝဲတဘောနဲ့ပဲလောင်းသာဘောပေါ့ကွာ။လောင်းသာဘောနဲ့တို့ရင်းနေအဲ့မှာလက်ထဲပြည့်တဲ့ကြာကွဲတယ်ကွာ။ကွဲတော့ခုနပြောနေစက်တယောက်တန်ရရဲ့အဲ့မှာ300လောစက်တည်တယ်။ထိခိုက်တရာရသူတွေကိုဖီလင်းစေးရုံ တထုံစေးရုံနဲ့တန်ရပြင်းထန်တဲ့သူတွေကိုမော်လမြိုင်ကိုပို့လိုက်ကြောင်းဒေသခံတအူးကပြောပါရယ်။တေဆုံးသူတွေနဲ့ထိခိုက်တရာရရှိခဲ့သူအများစုဟာစုတ်တုတ်ကျေးရွာဆွဲကလာကျေးရွာစတဲ့ကျေးရွာတွေကနေလာရောက်ကြတဲ့ပြည်သူတွေဖြစ်တယ်လို့ဒေသခံတွေရဲ့ပြောကြားချက်တွေအရသိရပါရယ်။